မင်္ဂလာပါရှင်မြစီမတီဗီရဲ့အော်တိုဘားလ၄ရက်နေ့မနက်၁၀နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့သတင်းတင်ဆက်သူမှုပါ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကျိုင်းစိတ်ကြီးမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်ကို SDDF တပ်ဖွဲ့ဘက်ကဗုံးကျဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်၅ဦးသေဆုံးသွားပါတယ်။စစ်ပွဲကြောင့်ထွက်ပြေးလာရတဲ့ဆရာဆရာမနဲ့ကျောင်းသားတရာကျော်ကိုထိုင်းအာဏာပိုင်တွေကထိုင်းနယ်စပ်ကနေတဆင့်နေရက်ကိုပြတ်ပို့လိုက်ပါပြီ။အော်တိုဘားလ၂ရက်နေ့လန်ဒန်မြို့မှာပြတ်တအောင်မြင်ခဲ့တဲ့မတောက်ခဲ့သောမိုးခါရီရုပ်ရှင်နဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့အမြင်တွေအစရှိတာတွေကိုတင်ဆက်ပေးသွားမှာပါ။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ်ဒူပလာခရိုင်ကျိုင်းစိတ်ကြီးမြို့နယ်ကသတင်းကိုတင်ဆက်ပေးမှာပါ။ကရင်ပြည်နယ်ဒူပလာခရိုင်ကျိုင်းစစ်ကြီးမြို့နယ်မှာစစ်ကောင်စီတပ်ဆွဲထားတဲ့စခန်းတွေကို Saw Dragon Drone Force SDDF တပ်ဖွဲ့ကဗုံးကျဲတိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးခဲ့ကြောင်း Saw Dragon Drone Force SDDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ကျိုင်းစစ်ကြီးမြို့နယ်တကေးရွာအနီးမှာစက်တင်ဘာလ29ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ကို KNLA တိုက်ရင်18နဂနီစစ်ကြောင်း PDF အဖွဲ့နဲ့အတူ Saw Dragon Drone Force SDDF တပ်ဖွဲ့တို့ကဒရုန်းနဲ့ဘုံသုံးလုံးကျဲတိုက်ခိုက်ခဲ့ရမှာဘုံနှလုံးထိမှန်ပေါက်ကွဲပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ဒါအပြင်အော်တိုဘားလ2ရက်နေ့ညနေ9နာရီအချိန်ကလေကျိုင်းစိတ်ကြီးမြို့နယ်6နှစ်ခွတထားမှာရှိတဲ့စစ်ကောင်စီရဲကင်းစခန်းကိုဘုံနှလုံးကျဲပြီးတော့တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးတပ်ကြပ်2ဦးနဲ့တပ်သား3ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်စင်ရေးနှစ်ရက်လုံးအောင်မြင်စွာဆောင်ရွက်ခဲ့ပြီးတော့ရဲဘော်တွေအလုံးအထီးခိုက်မရှိစုခွာနိုင်ခဲ့ကြောင်းထုတ်ပြန်ချက်ထဲမှာလေးဖော်ပြထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ပွဲကြောင့်ထွက်ပြေးလာရတဲ့ဆရာဆရာမနဲ့ကျောင်းသားတရာကျော်ကိုထိုင်းအာဏာပိုင်တွေကထိုင်းနယ်စပ်ကနေတဆင့်နေရက်ကိုပြန်ပို့လိုက်တဲ့တဲ့မှာကရင်ပြည်နယ်ဒူပလာခရိုင်အတွင်းမှာရှိတဲ့စစ်ဘေးရှောင်တရာတွေကရင်ဆရာဆရာမကျောင်းသားကျောင်းသူတရာကျော်ကိုထိုင်းအာဏာပိုင်တွေကထိုင်းနယ်စပ်ကနေတဆင့်ရေကြီးနေတဲ့တောင်ရင်းမြစ်ကိုဖျက်ခိုင်းပြီးတော့နေရက်ကိုပြန်ပို့နေကြောင်းကရင်လူအခွင့်အရေးအဖွဲ့ KHRG ကအောက်တိုဘာလ၁ရက်နေ့မှာထုတ်ပြန်ထားပါတယ်ဒူပလာခရိုင်အတွင်းမှာစစ်ကောင်စီကအင်အားအလုံးရင်နဲ့စစ်ကြောင်းထိုးနေတဲ့အတွက်လိကစ်ကော်ဒေတာဖလူးဒေတာဝေါ်လီဒေတာတို့ကဒေတာခံတွေနဲ့ဆရာမဆရာမကျောင်းသားတွေထိုင်းနိုင်ငံဘက်ခြမ်းကိုထွက်ပြေးတိတ်ရှောင်နေကြရတာပါမြန်မာဘက်ခြမ်းကိုပြန်ပို့ခံနေရတဲ့ဆရာဆရာမနဲ့ကျောင်းသားတွေဟာမြင့်ရကြီးနေတဲ့တောင်ရင်းမြစ်ကိုလှေငယ်နဲ့ဖြတ်တန်းရတဲ့အတွက်အခြားလေနဲ့တိုက်မိတယ်လို့ဖြစ်ပြီးတော့လှေနှင်းမြုပ်နေပါဖြစ်ခဲ့ရကြောင်းကရင်လူခွေအဖွဲ့ KHRG ရဲ့ထုတ်ပြန်ချက်ထဲမှာလည်းရေးသားထားပါတယ်အခုလိုနေရက်ကိုပြန်သွားကြရတဲ့စစ်ဘေးရှောင်ဒုက္ခသည်တွေမှာအသက်ကြီးရင်းတဲ့သူတွေကိုဝင်ဆောင်သည်တွေကလေးတငယ်တွေနဲ့နာမကျန်းဖြစ်သူတွေပါဝင်နေကြောင်းသိရပါတယ်။ထိုင်းဘတ်ချန်းမက်ကင်ကောမော်လီချိုင်းမော့ကထိုင်ကျေးရွာနဲ့မြန်မာဘတ်ချန်းကဝေါ်လီမြိုင်တို့ကစစ်ဘေးရှောင်တွေဟာမြန်မာဘတ်ချန်းကိုပြန်လာနေရပြီးတော့စောင့်ဝဲနေထိုင်ရင်းနဲ့ကျမကြီးစောင့်ရှောက်မှုအထူးလိုအပ်နေကြောင်းသိရပါတယ်။စစ်ဘေးရှောင်တွေဟာရွာအနီးဝန်းကျင်မှာနေထိုင်မယ်ဆိုရင်လက်နက်ကြီးကြီးကြားရောက်မှာကိုစွန့်ရည်တဲ့အတွက်ရေကြီးနေတဲ့တောင်ရင်းမြစ်ဘေးမှာအခက်အခဲများစွာနဲ့နေထိုင်နေကြရတာပါ။ထိုင်းနယ်စပ်မှာစစ်ဘေးရှောင်နေရတဲ့ကရင်ကျောင်းဆရာဆရာမနဲ့ကျောင်းသားတွေကိုဇူလိုင်လစက်တင်ဘာလ10ရက်နေ့နဲ့30ရက်နေ့တို့မှာထိုင်းအာဏာပိုင်တွေကမြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခဲ့တာဟာ3ချိန်ရှိခဲ့ပြီးဖြစ်ကြောင်းလည်းသိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အော်တိုဘားလ2ရက်နေ့လန်ဒန်မြို့မှာပြတ်တအောင်မြင်ခဲ့တဲ့မတောက်ခဲ့သောမိုးခါရီရုပ်ရှင်နဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့အမြင်ကိုတင်ဆက်ပေးမှာပါ။ဆက်လက်ရှုစားကြပါရှင်။ရှင်ကြည်ပြီးတဲ့အခါကျတော့ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ဟိုကိုယ့်ရဲ့အမြင်လေးတစ်ချက်ပြောပြပေးပါ။ဟုတ်ကဲ့တကယ်ပါ။ကျွန်တော်ရုပ်ရှင်တိုင်းကဘယ်လိုပြောလဲမထားဘူးခင်ဗျ။တကယ်ကိုဇလန်းရောရိုက်ချက်ပြီးတော့တန်နေရောတကယ်ပါပြုံးဆောင်နေရောတကယ်ကြည့်ကြည့်ပါလား။တကယ်ဒီမှဟိုရုပ်ရှင်ကြီးကကြည့်ရလို့ပဲခံစားရပါတယ်။ဟုတ်ကဲ့။ဒါကြောင့်မျှောက်ပြောတော့မပါဘူး။ဒါကျွန်တော်ပြည့်ရင်းမှန်ပြောတာပါ။ဒီစားမျိုးလေကျွန်တော်တို့အနာတိတ်ကဘာရုပ်ရှင်လဲမကြည့်ဘူးခင်ဗျာ။ဘာကြည့်မှလည်းနားမလည်ဘူးတော့ဒါပထမကျွေးတော်လိုင်းစကားလေးဆိုတော့အားပေးဖြစ်ပါတယ်အားပေးတော့တကယ်ပါဒါကျွန်တော်
တော့နိုင်ငံတွေမှာပြမကြည့်ကြပါဒါတကယ်ဆိုအဲဒါလမ်းဟောပြောစားပေါ့အတန်ဟောရိုက်ချက်ပြောအတန်ကြည့်ရတဲ့ပြဿနာပါပြဿနာနော်ကိုလာကြည့်ရကျိုးနဲ့တယ်ဆိုတဲ့သဘောနတ်တော်ပေါ့နတ်တော်ပေါ့ဟုတ်ကဲ့ဟိုကျွန်တော်တို့ခုလန်ဒန်မှာပထမဆုံးပြရတယ်ဆိုတော့ကျွန်တော်တို့တခြားနိုင်ငံတွေမှာပြဖို့အစီအစဉ်ရှိတော့တခြားနိုင်ငံပရိသတ်တွေကိုဒီစကားနဲ့ပတ်သက်ပြီးသတင်းစကားလေးဘလို့သတင်းစကားလေးပြောချင်ပါလေဟုတ်ကဲ့ပါတခြားကြီးကကျွန်တော်လန်ဒန်မှာပထမဆုံးပြရတယ်ကျွန်တော်ရဲ့ personality ကိုဘယ်လောက်ပြောလို့မထားဘူးဟုတ်ကဲ့ဒါပေမဲ့တကယ်ပါဒါကိုပေါ့ဆိုရင်တကယ်နာမည်ကြီးလိုက်တာတယောက်သူ့ရဲ့လက်ချက်တွေပြုတ်တာပေါ့အတန်တွေအတန် system တွေ sound system တွေပြီးတော့အဓိကပြုတ်တော်နေတယ်ဒါအကြည့်ကြည့်ပါလေပြုတ်တော်တည်ဆိုပေမဲ့တကယ်ကိုဟိုပေါ့ကျွန်တော်တို့ဘာကြီးပြောတော့လို့ပြောတော့မနိုင်ပါဘူး။ဒါနဲ့ရဲ့ကြိုကြလည်းကောင်းပါလေ။ဒါတကယ်ကိုကြည့်ကြည့်နဲ့သက်သာလေးဖြစ်ပါတယ်။အားလုံးကိုကျွန်တော်ကြည့်လို့လည်းတိုက်တော့ပါလေ။ဒါကျွန်တော်တို့ဒီအကြည့်များဖြင့်ကျွန်တော်တော်လိုင်းအတွက်လည်းကျွန်တော်တို့ပြီးတော့ဒီတော်လိုင်းအတွက်ရမငွေလည်းကျွန်တော်တို့ကတပတ်တနာထောက်ကိုကူညီလုပ်ဖြစ်ပါတယ်။ဒါမို့ကျွန်တော်နိုင်ငံကလုံခြုံရေးဒီမျိုးတွေအားလုံးလည်းအားပေးကြပါလို့ကျွန်တော်ဒီကဒါရိုးစော်တိုက်တော့ပါလေ။ Okay ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။Okay, အခုကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့ခုခံစစ်ကနေတိုက်စစ်ကိုကြောင်းလာပြီဆိုတော့ message လေးရုပ်ရှင်ထဲမှာလည်းကျွန်တော်တို့တွေ့ခဲ့ရပါတယ်အဲ့တော့အခု CDM ဝင်သေးတဲ့ဒီစစ်သားတွေနဲ့ရဲတွေကိုပါများပြောချင်ပါတယ်ခင်ဗျာပါရမက်ဆေ့ချ်ကိုမေးကိုရဲ့ဆုံးဖြတ်ချက်ကကိုရဲ့အနာဂတ်ပါကိုရဲ့အနာဂတ်ကမဟုတ်ပါဘူးကိုရဲ့နည်းနည်းကဖြစ်လာတဲ့ပါတဲ့တမီးကိုမိသားစုရဲ့အနာဂတ်ဖြစ်ပါတယ်မိသားစုတစ်စုတိုင်းတစ်စုတိုင်းနဲ့ဖွဲ့စည်းထားတဲ့ကိုတိုင်းပြည်ရဲ့အနာဂတ်တွေဖြစ်ပါတယ်လို့တောင်းဖို့လို့အကောင်းဆုံးကိုမိသားစုအတွက်ကိုတိုင်းပြည်အတွက်လုံဆောင်နိုင်တဲ့ကိုဆုံးဖြတ်ချက်ကိုပြင်ဆိုင်ပြီးတော့ဓမ္မဘက်ကရက်တင်ခြင်းအားဖြင့်လူပိသားအောင်စူးစမ်းကြပါလို့တောင်းပန်ချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုနာမည်လေးတစ်ချက်လောက်ကျွန်တော်ပြောပြပေးပါလားဒေါ်နူးနူးလိုင်းပါအော်ဒေါ်နူးနူးလိုင်းကျွန်တော်လန်ဒန်မှာဟိုတချင်းနေပွဲတိုင်းမှာတချင်းနေဆိုတော့ပါပါဟုတ်ကဲ့အခုဟိုအမကြီးဟိုရုပ်ရှင်ကြည့်ပြီးတဲ့အခါမှာခန်းစားချက်လေးတစ်ချက်ပြောပြပေးပါလားကိုပေါ့ရဲ့ရုပ်ရှင်ကတော်တော်ကိုကောင်းပါတယ်ဟို short film တွေလည်းလေဟုတ်ကဲ့ solution နဲ့ဟာကို short to the point နည်းနည်းကိုရအောင်ပို့နိုင်ပါတယ်ဟုတ်ဒီရုပ်ရှင်ကိုပြန်ကြည့်ရတဲ့အတွက်တော့အရင်အဟောင်းနေလေပြန်နေပါပြန်ပြောသူကနေလည်းခံစားရတာပေါ့နော်ဟုတ်ကဲ့ပြီအဲ့တော့ဟိုတစ်ချက်ရုပ်ရှင်ကပါလဲဆိုတော့အခုဖြစ်နေတဲ့ပွဲမှာဒါပါတီနိုင်ငံရေးလည်းမဟုတ်ပါဘူးဒါတတိုင်းပြည်တို့မှာဓမ္မနဲ့အာရမကဖြစ်နေတဲ့တိုက်ပွဲတွေပေါ့နော်အဲ့တော့အခုဖြစ်နေတာကဗမာပြည်မှာလူရင်းစားနှစ်ရက်ပဲဟုတ်ကဲ့ဒါလဲဆိုတော့ဒီပြည်သူလူထုတွေတို့စဉ်းစားဖို့ကောင်းတာပြည်သူလူထုကဘာဖြစ်လို့တလောက်တက်တက်ကြွကြွနဲ့အားလုံးဟာဒီဓမ္မတို့အပါဝင်ပေါ့နော်ဘာဖြစ်လို့လုပ်နေကြတာလဲသူတို့မတရားတာတွေလုပ်နေကြတာကိုဓမ္မတို့လုံးဝမခံနိုင်ကြဘူးအဲ့တော့ဒီအဲ့ဒီဘက်ကနေပြီးတော့ပြည်သူဒီမတရားတာတွေမခံနိုင်လို့မလို့ဒီဆန္ဒပြနေကြတယ်ဟိုကိုယ်ဆန္ဒတွေဖောက်ထုတ်နေကြတယ်ဘာဖြစ်လို့အမျိုးကြီးတွေလုပ်နေကြတာလဲ။ဒါကြောင့်ဓမ္မတို့ကတော်တော်ကိုခံစားရတာဒီမှာလေအဲ့တော့တော့အခုဒီကနေ့ဖြစ်သွားတဲ့ဒီဒီမင်းနဲ့မှဖြစ်သွားတဲ့ကိစ္စလေ PDF ကိုဆိုတော့ဒီအကြောင်းကိုဒီလောက်ရေးရဆက်ဆက်ကြည့်ကြရတယ်ဆို PDF ဆိုတာဘာလဲဆိုတော့ပြည်သူတွေကနေပေါက်ဖွာလာတဲ့ဒီပြည်သူတွေရဲ့ခုခံစိတ်သူတို့ကမကြိုက်လို့မလို့ကျွန်မတို့ကဒါတွေကခုခံစိတ်လုပ်နေတာအဲ့တော့နားလေဘူးကပြည်သူဘက်ကနေပါပြီးတော့လက်နဲ့ဒီချကြပါပြည်သူဘက်ကအများဆုံးခုပါဓမ္မဘက်ကနေတော့ကိုဒီတရားနဲ့မတရားဆိုတာ logically ကိုကယုံကြည်နေတာရှိရှိကိုနားလေဘယ်ဟာတရားနဲ့မတရားမှုဆိုတဲ့ဥစ္စာကိုကိုကလည်းကိုတွေးပြီးတော့တရားနဲ့မကြံလို့အများဆုံးရက်ပြီပါဒါမှကျမတို့နိုင်ငံကြီးကအများဆုံးအောင်မြင်မယ်အများဆုံးကျမတို့လူချင်းနဲ့ပတ်သက်ရင်ရောက်မယ်နိုင်ငံတကာနဲ့ရင်မောင်းတဲ့အခုအနေထားရတိုင်းပြည်ကိုပို့ချောက်လို့ဟုတ်ကဲ့အမွေမိကိုရောက်နေတာဘယ်လိုပဲကျမတို့မြစီမာ TV ရဲ့အော်တိုဘားလ၄ရက်နေ့မနက်10:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင်